မင်္ဂလာပါရှင်အော်တိုဝါလာ19ရဲ့အင်္ဂါနေ့ရန်ကုန်ရဲ့ရန်ကုန်တခွင်သတင်းစောင့်လေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဥစားတင်ဆက်မဲ့သတင်းကတော့ရန်ကုန်တိုင်းဒေသကြီးတွင်ဝန်ထမ်းများစွမ်းဆောင်ရည်မြင့်မားရေးတင်နန်းဖွင့်လှစ်တဲ့သတင်းရန်ကုန်တိုင်းဒေသကြီးတွင်ရှိပြည်ချိုင်းနှင့်ပြည်သူဆက်ဆံရေးဦးစီးဌာနရုံးများမှဝန်ထမ်းများအနေဖြင့်အရင်ကထက်လုပ်ငန်းစွမ်းဆောင်ရည်များတိုးတက်မြင့်မားစေရန်နှင့်လုပ်ငန်းများဆောင်ရွက်ရာတွင်တိကျမှန်ကန်မြန်ဆန်စွာအချိန်နှင့်တပြည့်ညီဆောင်ရွက်နိုင်စေရန်အတွက်ရည်ရွယ်ပြီးဝန်ထမ်းများစွမ်းဆောင်ရည်မြင့်မားရေးတင်နန်းအမှတ်စဉ်တင်နန်းဖွင့်ပွဲခန်းနာကိုအောက်တိုဘာ16ရက်နေ့နက်9နာရီကပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနရောင်တိုင်းဒေသကြီးတင်နန်းချောင်းမှကျင်းပကြောင်းသိရပါသည်။အခမ်းအနားတွင်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနရောင်တိုင်းဒေသကြီးဦးစီးမှုညွှန်ကြားရေးမှူးဦးဆောင်ဝင်းကအဖွဲ့မှစကားပြောကြားရာဝန်ထမ်းကောင်းမှနိုင်ငံကောင်းမည်ဆိုသည့်စကားအတိုင်းနိုင်ငံတော်၏ရည်ရွယ်ချက်များလက်ပတ်နိုင်မှုအတွက်ဝန်ထမ်းများစွမ်းအားပြည့်ဝစွာဖြင့်ပေးရတဲ့တာဝန်ကျေပွန်စွာထမ်းဆောင်နိုင်ရန်ဖြစ်ပါကြောင်းမိမိတို့တာဝန်ကြရာရာထူးနေရာအသီးသီးမှာတာဝန်ထမ်းဆောင်ရာတွင်လုပ်ငန်းကျွမ်းကျင်မှုရှိပြီးစွမ်းဆောင်ရည်များမြင့်မားထိုးတက်စေရန်အတွက်အခုလိုစွမ်းရည်မြင့်တင်နန်းများကိုဖွင့်လှစ်ပို့ချပေးခြင်းဖြစ်ပါကြောင်းသူပြောကြားပါသည်အစုပေါင်းဝန်ထမ်းများစွမ်းဆောင်ရည်မြင့်မားရေးတင်နန်းအမှတ်စဉ်တွင်ရန်ကုန်တိုင်းဒေသကြီးတွင်ရှိပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနရုံးများမှအမှုတန်း30ဦးတို့အား၃ရက်ကြာဖွင့်လှစ်တင်ကြားပို့ချပေးတော့မှာဖြစ်တယ်လို့သိရပါပါရှင်။ဒီသတင်းကိုတော့နိုင်လင်းအောင်ကပေးပို့လာတာပါ။ဆက်လက်တင်ဆက်မယ့်သတင်းကတော့လက်ကူမြို့နယ်အတွင်းရှိရေလွှမ်းမိုးခံရတဲ့ခြေရွာများသို့အခြေခံစားသောက်ကုန်းများတောက်ရောက်လှူဒါန်းတဲ့သတင်း။ရန်ကုန်တိုင်းဒေသကြီးလက်ကူမြို့နယ်တွင်သဘာဝဘေးအန္တရာယ်ကြောင့်ရေကြီးရန်ကျင်းများဖြစ်ပေါ်လျက်ရှိရာရီလမိုးခံရတဲ့ကြေးရွာများသို့မရန်ကုန်မြို့နယ်ချက်ချင်းဤသူနာပြည်တပ်ဖွဲ့ကအခြေခံစားသောက်ကုန်းများအားအော်တိုဝါလာ16ရက်နေ့ပိုင်းကတောက်ရောက်လှူဒါန်းနေလို့သိရပါဗျ။အစိုးရရေးပေးတင်ထေသားများသို့မြို့နယ်ချက်ချင်းဤသူနာပြည်တပ်ဖွဲ့ဒုမြို့နယ်တပ်ဖွဲ့မှဝင်ကြီးဦးဆောင်ပြီးအခြေခံစားသောက်ကုန်းများဖြစ်တဲ့စံစီချက်သွန်ရေတံပိုးများတောက်ရောက်လှူဒါန်းကရေးပေးတင်ပြည်သူများကိုအားပေးစကားများပြောကြားကြောင်းသိရပါဗျ။ဒီသတင်းကိုတော့အေးအောင်ကပေးပို့ထားပေးဖြစ်ပါတယ်ရှင်။နောက်ထပ်တင်ဆက်မယ့်သတင်းကတော့လေကူမြို့နယ်ငမိုးရိပ်ချောင်းကူတရားတွင်အမိုင်များရှင်းလင်းတဲ့သတင်းရန်ကုန်တိုင်းဒေသကြီးလေကူခရိုင်လေကူမြို့နယ်တွင်ငမိုးရိပ်ချောင်းချောင်းကူတရားတည်ဆောက်နေတဲ့နေရာမှာချောင်းရီစီစဉ်မှုအဟန့်တားဖြစ်စေတဲ့အမိုင်များရှင်းလင်းခြင်းကိုအောက်တိုဘာ16ရက်နေ့နဲ့7နာရီကဆောင်ရွက်ကြတယ်လို့သိရပါဗျ။အဲ့ဒီလိုဆောင်ရွက်ရာတွင်မြောက်ပိုင်းခရိုင်မိသက်ဦးစီးမှုဦးဆောင်ပြီးလေကူမြို့နယ်မော်ဘီမြို့နယ်ရှိပီတာမြို့နယ်တို့မှတန်တီမိသက်တပ်ဖွဲ့ဝင်20ဦးအယံမိသက်တပ်ဖွဲ့ဝင်30ဦးစုစုပေါင်းမိသက်တပ်ဖွဲ့ဝင်50ဦးတို့ကငမိုးရီချောင်းကူတရာတိစောင့်နေတဲ့နေရာတွင်ချောင်းရီစီစဉ်မှုအဟန့်တားဖြစ်စေတဲ့အမှိုက်များကိုရှင်းလင်းဖယ်ရှားကြတယ်လို့သိရပါဗျ။ဒီသတင်းကိုတော့အေးအနွေကပေးပို့လာတာပါ။ထပ်မံတင်ဆက်မယ့်သတင်းကတော့လက်ပံကွာကျွော်အုပ်စုအတွင်းရှိကျောင်းသားကျောင်းသူများအားမမခေါဆဲကျောင်းများလှူဒါန်းတဲ့သတင်း။ရန်ကုန်တိုင်းဒေသကြီးတွန်တေခိုင်တွန်တေမြို့နယ်လက်ပံကွာကျွော်အုပ်စုအတွင်းရှိကျောင်းသားများမှဖုံးတော်ကြီးကျောင်းများနဲ့ကျောင်းသားကျောင်းသူများအားစားသောက်ကုန်ဖြစ်သောမမခေါဆဲကျောင်းများလှူဒါန်းခြင်းကိုအော်တိုဘာလ15ရက်နေ့နက်ပိုင်းကအဆိုပါဆက်ဆန်းကျေးရွာပညာဆန်းအိမ်စာကြည့်ရိုက်နဲ့သက်ဆိုင်ရာကျေးရွာများတွင်လည်းလည်းလှူဒါန်းနေလို့သိရပါတယ်။ကျွတင်းမြို့နယ်ဆက်ဆန်းကျေးရွာမှာအလူရှင်ဦးတင်ကိုလတ်ဒေါခင်ဝင်းရွှေမီသားစုမှလက်ပံကကျေးရွာအုပ်စုလက်ပံကွာဒါစီကန်လာပသိန်းဆက်ဆန်းနဲ့ဆက်ကလေးကျေးရွာများရှိဖုံးတော်ကြီးကျောင်း၅ကျောင်းနဲ့စာသင်တဲ့ဖုံတော်ကြီးကျောင်းများတို့တကြောင်လျင်မမခေါဆွေနှစ်ဖာစီကို၎င်းကျေးရွာ၆ဝအတွင်ရှိထက်လယ်မှုကျောင်းသားကျောင်းသူ952ဦးတို့အားတဦးလျင်မမခေါဆွေကျောင်းတစ်ဖာနှုတ်လှူဒါန်းနေလို့သိရပါတယ်။အလူရှင်မအခြေခံစာသောက်ကုန်းများလက်လက်လှူဒါန်းပေးတဲ့အပြင်နှာခေါင်းစီးမတ်များကိုလည်းထပ်မံလှူဒါန်းပေးကြောင်းသိရပါတယ်။ဒီသတင်းကိုတော့တွန်ဒေတာကပေးပို့ထားပဲဖြစ်ပါတယ်ရှင်။နောက်ဆုံးတင်ဆက်မယ့်သတင်းကတော့တကုံမြို့သေးရှိပိုင်းမြို့နယ်တွင်ကမ္ဘာစာနယ်ရေးခါနှင့်တော်ရှိုးကျင်းပတဲ့သတင်းရန်ကုန်တိုင်းဒေသကြီးတကုံမြို့သိခရိုင်တကုံမြို့သိအရှေ့ပိုင်းမြို့နယ်လူမှုအခြေပြုဘဟုဌာနတွင်အော်တိုဝါ16ရက်နေ့နဲ့10နာရီကကမ္ဘာစားနယ်ရိတ်ခါနေ့တော့ရှူကျင်းပတယ်လို့သိရပါတယ်။အဆိုပါတော့ရှူတွင်ပြည်ကြိုင်းနှင့်ပြည်သူဆက်ဆံရေးဦးစီးဌာနဒုတိယဦးစီးမှုဒေါ်ဖူးမိုးနှင့်မြို့နယ်စာရေးဆရာအသင်းအမှုဆောင်ဖွဲ့ဝင်ဒေါ်သေးစုစင်စုလက်နန္နာတို့ကကမ္ဘာစားနယ်ရိတ်ခါနေ့နဲ့ပတ်သက်လို့အသေးစိတ်ဆွေးနွေးကြပါတယ်။တကုံမြို့သိအရှေ့ပိုင်းမြို့နယ်ရုံးဟာလူငယ်များအသိပညာဘုသူတာများရရှိစေရန်ရည်ရွယ်ပြီးနေထူးနေမြတ်နဲ့သက်ဆိုင်တဲ့နေထူးနေမြတ်နဲ့သက်ဆိုင်တဲ့ဘုသူတာများဖြင့်ပြည်သူအကျိုးပြုအသိပညာပေးလုပ်ငန်းများကိုလည်းဆင်းဆက်မပြတ်ဆောင်ရွက်ပေးလျက်ရှိရလို့သိရပါပါရှင်။ရွှေရံကုန်ရဲ့ရန်ကုန်တခွင်သတင်းစုံလေးကိုတင်ဆက်ပေးကြတာပဲဖြစ်ပါတယ်။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ရှိပါတယ်ရှင်။